ကျွန်တော်ရဲ့တက်20ပြည့်မွေးနေ့နောက်တော့ကျွန်တော်25နှစ်ပြည့်မွေးနေပါသူအကိုကသူ့မွေးနေ့မှာအဆုံးပါလေဆိုတော့သူမွေးနေ့ရောက်တိုင်းအမြဲတမ်းအလိုညရောက်ပြီးသူငိုပြီသူ့ကိုသူရန်တရီရဆိုတော့ဟိုမွေးနေ့ဆိုပျော်ပျော်ပဲနေစေချင်တာပေါ့เนาะဟိုတတိယလည်းရတော့ဒါပေမဲ့ဟိုပျော်ပျော်ပျော်တာပဲမြင်ချင်ပါတယ်ဟုတ်ဒီစေးရုံမှာကကျွန်တော်ရဲ့ဝီလပ်တေကျွန်တော်ချစ်တဲ့ကျွန်တော်ရဲ့ ပရိသတ်တွေပေါ့နော်သူတို့တွေကနေပြီးတော့စီစဉ်ပေးလို့ကျွန်တော်ဒီစေးရုံမှာလာလှူဖြစ်တာပါဗျာဒီမနှစ်ကလည်းအလှူပဲလုပ်တယ်ဆိုတော့ဒီနေ့ချက်ချောက်မျိုးရောချက်ချောက်လည်းအလှူပဲလုပ်ချင်တယ်တဲ့အားနယ်ပဲမနှစ်ကတော့စေးရုံကြီးမှာအကွက်ကြတော့စေးရုံပြောင်းပြီးဒီမှာလုပ်ဖြစ်တာ လို့အလှူဆိုတော့ကွာသူများအတွက်လည်းကွာလှူပေးရသူ့မွေးနေ့လေးမှာပေါ့နော်သူများအတွက်လည်းကွာလှူပေးရပို့ပြီးတော့ဝမ်းသာပီတီလေးရောပေါ့အဲ့လိုလေးရောထင်သာရရဲ့အမှတ်တရလေးဖြစ်သွားတယ်ဝမ်းသာပါပေါ့နော်ပီတီဖြစ်တယ်ပြီးတော့အလိုမျိုး တို့ရဲ့နေ့လယ်စာကိုကျွန်တော်တို့ကဟိုလူခွင့်ရရတဲ့အတွက်လဲဖလိုပြောမလဲစိတ်ထဲမှာတကယ်ကိုချီနူးပါတယ်ပြီးတော့ကျွန်တော်နေ့တိုင်းလဲကျွန်တော်တခြားဆေးုံတွေမှာလူဘူးရဲ့ဒီဆေးုံမှာဒီနေ့မှစလူတာဆိုတော့နေ့တိုင်းတော့ကျွန်တော်အဲ့လိုလူဖြစ်ပါတယ်ဗျဟုတ် ချာလီကဒီနေ့မွေးနေ့မှာစပြီးတော့အဲနောက်လာမယ့်နေ့ရက်တိုင်းပြီးတော့ပွားရီတော့ပေါ့အောင်မြင်မှုတွေပျော်ရွှင်မှုတွေနဲ့အတူအကောင်းဆုံးဆိုတာတွေကြီးတယ်ပိုင်းဆိုင်နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်အဲဒါကျွန်တော်တကယ်ညို့လဲကြာချစ်ပါတယ်ဒီကုလည်းချစ်ပါတယ်အမြင်ပျော်ရွှင်နိုင်ပါစေဒီမွေးနေ့ကနေစပြီးတော့နောက်နှစ်ပေါင်းများစွာထီလဲမို့လို့ဒီ နောက်နှစ်မွေးနေ့တွေဆိုရင်လည်းဒီနေ့ပြောသလိုပဲအခုလိုပဲပြောသေးခြင်းတယ်မနစ်ကလည်းသူမွေးနေ့တိုင်းရောက်တယ်လို့စိတ်ညစ်တယ်လေဒီနေ့ကျတော့အခုလိုမျိုးပျော်နေရသေးတော့ဝမ်းသာပါတယ်နောက်နှစ်လည်းဒီလိုပြုံးနိုင်ပါစေလို့ဘဝမှာကံကောင်းခြင်းများရရှိပါစေပါဝင်းနေ့တိုင်းဝင်းနေ့တိုင်းကိုကြွကြွရှင်ရှင်နဲ့ချစ်တဲ့သူတွေအားလုံးနဲ့တူတူဖြတ်သန်းနိုင်ပါစေစိတ်ညစ်စရာတွေလည်းဘာမှမကြု
ရပါပြီ